ယုတ်မိတ်ဆွေအားလုံးကိုစိတ်နှပြကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်စွမ်းဆောင်တော်မူနိုင်ကြပြီလင်ကံညာဝိရိယသုံးချက်လုံးအကောင်အောင်လေကျုပ်ပန်းတော်မူနိုင်ကြပါစေခင်ဗျာဒီတပတ်တာအတွင်းမှာမိတ်ဆွေတို့ကြုံလာနိုင်ပွဲရှိသောကံကြမ္မာအခြေအနေအကြောင်းတရားလေးနဲ့ကိုယ့်ရဲ့လုပ်ငန်းဆောင်တာအခြေအနေတွေကိုချိန်ဆပြီးတော့ကဲကံကြမ္မာရှူရကားကြီးပျော်ပျော်ပါပါဖွင့်ကြပါစို့ခင်ဗျာစနေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ခင်ဗျာဒီလိုရက်တွေကိုဟောရတာအလွန်ဝမ်းသာဖို့ကောင်းပါတယ်မိတ်ဆွေမှာထူးထူးခြားခြားဝမ်းသာစရာတွေကြီးကြီးမားမားအောင်မြင်မှုတွေကြုံရတယ်ပင်ပန်းအကျိုးနှက်တာတွေကျိုးစားအကျိုးနှက်တာတွေလာကြုံရတယ်ထိပေါက်တယ်လို့မွဲပေါက်တယ်လို့ဆူရတယ်လို့ယာရူတိုးတယ်လို့ကြီးကြီးမားမားအောင်မြင်မှုတွေဆိုတာဒီလိုကိမျိုးမှလာပြီးတော့ကြုံရတတ်ပါတယ်ဗျာကဲကံကြမ္မာရွှေမိုးငွေမိုးကတော့ယွာနေပါပြီကိုယ့်ဘက်ကအယမိကျိုးစားစီခြင်းပါတယ်ဒါကြောင့်လက်ရှိလုပ်ငန်းတွေကိုအချိန်အုံမြင်တာတိုးချဲ့တာတွေလုပ်တဲ့နေဝင်ဝင်လာစားတို့နာမည်ကုန်သတင်းတို့နဲ့ပတ်သက်ပြီးတော့ဝန်သားရတဲ့အလုတ်နှမျိုးဝင်ဝင်နှမျိုးနေရနှမျိုးဆိုတာမျိုးတွေလည်းကြုံရတတ်ပါတယ်။ဒါကြီးကဲသူတွေရဲ့တာဝန်အောက်လင်ငယ်သားတွေရဲ့တာဝန်ကိုကိုကပူးတွဲတာဝန်ယူထမ်းဆောင်ရတာမျိုးတွေဖြစ်တတ်တယ်။နှစ်ကိုခွဲရတယ်လို့မျိုးအလုတ်တွေမှာလည်းနှမျိုးနှစ်ကြိမ်နေနှစ်ခါနေဖြစ်တတ်တယ်။ကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်နှစ်ကြိမ်နှစ်ခါနှစ်ဆင့်နေလာပြီးကြုံရတတ်ပါတယ်။ငွေကန်ကောင်းမယ်တန်ဖိုးကြီးပစ္စည်းတွေအဝယ်အယောင်ကိစ္စအောင်မြင်တတ်တယ်။နောက်ကုန်ပစ္စည်းတွေတူလောင်မဲ့ကိစ္စတွေကောင်းတယ်ကြောက်တို့ကားတို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကွန်အဲ့ဒီလိုအလုပ်မျိုးတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်ကို့မှာအဆင်ပြေအောင်မြင်တဲ့အတွေ့ကိုကနေဆွေမျိုးမိတ်ဆွေတွေကိုကူညီထောက်ပံ့ပေးကမ်းလှူဒန်းရမယ့်အစီအစဉ်ရည်ရွယ်ချက်များလည်းအောင်မြင်နိုင်ပါတယ်ခင်ဗျထီထိုးမယ်ဆိုရင်တော့ကိုကနန်းနှစ်ကနန်းနဲ့စတဲ့ထီကိုထိုးအောင်မှာဒီလိုရက်တွေမှာမိသားစုအတွင်းလုပ်ငန်းဝင်အတွင်းညီမညာနိုင်ညီအစ်ကိုလေးတွေဖြစ်တတ်တယ်ကြည့်ခဲ့သူတွေကိုယ်မကောင်းမြင်အထင်လွဲတာလေးဖြစ်တတ်တယ်။နေရုံကအလုတ်ခန်းနဲ့ပတ်သက်ပြီးတော့စိတ်နှောက်ရှက်လေးတွေလာကြုံရတတ်ပါတယ်။ကဲဒီလိုရက်တွေမှာညံ့နာခိုက်တာလေးတွေများကြုံခဲ့မယ်ဆိုရင်ပြေပြောက်လျော့ပါပြီးတော့ကောင်းကျိုးချမ်းသာများရရှိစေဖို့အတွက်မြတ်စွာဘုရားမှာနှင်းစီပန်ကိုဝင့်လူတန်းပြီးတော့ဆူတောင်းခြင်းအပြင်ကံကြမ္မာရွှေရကားကြီးပွင့်လန်းဖို့အခြေအနေခွင့်လန်းကောင်းများပေါ်ပေါက်စေပါလိမ့်မယ်ခင်ဗျာ။